ပေးသမီးလေးတွေထိုင်ပါလေရအောင်ကွန်စကင်ကပေးပြီးထားပါကဂျပန်ကမ္ပဏီကနေထုတ်လုပ်ထားပြီးရေချောက်ခွက်စာစုပ်နေတာကြောင့်ရိုးစိတ်နဲ့လုံးဝမရှိတဲ့အပြင်ချောက်သွင်းမှုအပုံများစီတယ်ကလေးတို့တလေးတို့ချစ်တဲ့ we ဝယ်ပြီးသွားရင်တော့အဲ့လိုမျိုးစုများပုံများတော့ကြံနေခဲ့ဦးမယ်ထင်ပါတယ်ဟုတ်ကဲ့ပါအဲ့ဒီမှာအခုကျဆိုကားလေးဆိုတော့ဒါဖြစ်မှာအဲ့လိုတော့ပြောလို့မရဘူးလေကိုတို့တွေကအများကြီးပဲဆိုတော့ကားတွေအခုတို့စကားတင်နောက်ဆုံးဆယ်ကားထွက်လာတယ်ဒီဆယ်ကားစလုံးကလည်းတကယ်ကိုကောင်းတဲ့ကားတွေဖြစ်တယ်နောက်တော့တကယ်လည်းကြိုက်ပါတယ်ပိတ်သက်တွေလည်းကြိုက်တဲ့ကားတွေဖြစ်တယ်ဒီထဲကမှအကောင်းဆုံးရ
กูรู้ว่ายังวันตาบาร์เลยทีโรชินี่มีว่ากูรู้มีอะไรกันรับบ้างนะกูรู้กูรู้ว่าสูรุษีพี่ว่าอันนั้นเลยเป็นเด็กวัยบันเดลูว่าเว้ยแต่เกี่ยวกูรู้พี่ยังแค่เชนี่มีอะไรว่าเว้ยทีโรชินี่มีว่าเจ้าละแต่เกี่ยววันตาเลยกูรู้เลยทีโรชินี่มีว่ามีอะไรกันอ่ะเนี่ยบ้านตัวจ้าว่าวิทีเชนี่พี่ละเลยกูน้ากูเลยทีเด็กปูบีรอเดี๋ยวเชียร์ปูบีรอตัวเต๋อเราไหมทีเด็กปูบีก้าวละเลยไหมกูมีอะไรเนี่ยบ้านเราเลยส่ออันเด็กเด็กเคลียร์ที่วิ่งลาจ้าเลยโอ้အခုနောက်ပိုင်း system တခုပြောင်းသွားတယ်ပုံစံတခုပြောင်းသွားတယ်တကယ်ကိုအလုံးလုံးမှဖြစ်တော့မယ်ဆိုတော့ပုံစံဖြစ်တဲ့အတွက်အရန်ဝမ်းသာတယ်ဒီနေ့က fashion နဲ့အယောင်လေးကိုပြောပြပေးပါဦးရှင်ဒီနေ့ကကိုရောပုံကိုက်ကတော့မြို့ကြီးသူဟာဟိုသူရေဇနာကတော့ရွှေနန်းတော်ပေါ့နော်ဟိုဒီဒီဇိုင်နာကတော့စီစီပေါ့ makeup ကတော့ဇော်ပေါ့ဟုတ်ကဲ့ပါနှစ်ယောက်တူတွေ့ရတယ်ခန်းစားနှစ်ယောက်တူပွဲတက်လာတယ်ခန်းစားချက်လေးဟောဒါတော့မနေ့ကလည်းဒီလိုပါပဲအတူတူတက်တာပေါ့နော်နောက်ကြရင်တော့3ယောက်ဖြစ်သွားရင်တော့လည်းပိုကောင်းတော့ပါ။ကျေးဇူးပါ